နင်းသားရီတိုင်းကစစ်ရှောင်ပฏิပက္ခတွေပြင်းထန်လာနေတဲ့တနင်းသားရီတိုင်းမှာစစ်ဘေးရှောင်တွေဇက်တိုက်တိုးလာနေပါတယ်တနင်းသားရီတိုင်းမှာတိုက်ပွဲဖြစ်ပွားမှုတွေကြောင့်ရေရက်စွတ်ခွာထွက်ပြေးတိမ်းရှောင်ခဲ့ရသူ 9,400 ကျော်အထိရှိခဲ့ပါတယ်တနင်းသားရီတိုင်းကစစ်ဘေးရှောင်တွေမှာစစ်ရှောင်စခန်းမှာနေထိုင်တဲ့အမြဲတမ်းစစ်ဘေးရှောင်တွေနဲ့တိုက်ပွဲဖြစ်ပွားမှုပေါ်မူတည်ပြီးဤဆက်ရာတောတောင်တွေထဲထွက်ပြေးတိမ်းရှောင်နေထိုင်တဲ့ယာယီစစ်ဘေးရှောင်ဆိုပြီးရှိပါတယ်စစ်ဘေးရှောင်စခန်းတွေမှာနေထိုင်တဲ့အမြဲတမ်းစစ်ဘေးရှောင်တွေကိုစစ်ရှောင်စခန်းနဲ့စစ်ရှောင်ကူညီရေးအဖွဲ့တွေကအကူအညီပေးနေပါတယ်စစ်ရှောင်စခန်းမှာနေထိုင်ခြင်းမရှိဘဲကိုယ်တိုင်အမိုးအကာတွေနဲ့ယာယီစခန်းတွေဆောက်ပြီးနေထိုင်ကြသူတွေလည်းရှိပါတယ်ဒါအပြင်အခြားမြို့ရွာတွေကိုထွက်ပြေးပြီးပြောင်းရွှေ့နေထိုင်ကြသူတွေလည်းရှိကြပါတယ်။သူတို့တွေကတော့ဇာတင်ကျောင်း၊ဘုန်းကြီးကျောင်းတွေလိုနေရာတွေမှာနေထိုင်ကြသလိုအိမ်ငှားရမ်းနေထိုင်သူတွေလည်းရှိကြပါတယ်။စစ်ဘေးရှောင်တဲ့ဒေသတွေ။တနင်္သာရီတိုင်းမှာရှိတဲ့စစ်ဘေးရှောင်တွေကိုတိတိကျကျရေတွက်ဖို့ခက်ခဲပါတယ်။စစ်ကျောင်းထိုးလာခြင်း၊လက်နက်ကြီးပစ်ချိန်နဲ့နေကျောင်းတိုက်ခိုက်မှုတွေကြုံလာချိန်မှာနေရက်စွတ်ခွာထွက်ပြေးကြပြီးမဲ့ပฏิပက္ခတွေနေပါသွားချိန်မှာတော့အများစုကနေရက်ကိုပြန်လည်ရှိပါလေ။လက်တလုံးစေဘေးရှောင်တွေအများစုရှိတဲ့ဒေသတွေကတော့ဒဝဲမြို့နယ်၊တရချောင်းမြို့နယ်၊ရေဖြူမြို့နယ်၊လောင်းလုံးမြို့နယ်၊ပလောမြို့နယ်၊တနင်းသာရီမြို့နယ်၊ကျွန်းစုမြို့နယ်တွေနဲ့ဘုတ်ပြင်းမြို့နယ်တွေဖြစ်ပါလေ။မလာတွင်တိုက်ပွဲဖြစ်ပွားမှုတွေကြောင့်ဒဝဲမြို့နယ်ကဒေသခံပြည်သူ11,000ကျော်၊လောင်းလုံးမြို့နယ်မှာ9,500ကျော်၊ရေဖြူမှာ9,000ကျော်နဲ့တရချောင်းမြို့နယ်မှာ4,000ကျော်နေရက်စွတ်ခွာထွက်ပြေးခဲ့ကြရပါတယ်။စေရေးပြင်းထန်နေတဲ့ရိတ်ခရိုင်ပလောမြို့နယ်မှာတော့စေဘေးရှောင်စခန်းတွေမှာနေထိုင်သူ2,000ကျော်နဲ့ထွက်ပြေးတိမ်းရှောင်နေရသူ16,000ကျော်ရှိနေပါပဲ။ဒါအပြင်မြေမြို့မှာစေဘေးရှောင်900ကျော်၊ကျွန်းစုမှာ2,000ကျော်နဲ့တနင်းသာရီမြို့နယ်မှာ9,600ကျော်နေရက်စွတ်ခွာထွက်ပြေးနေကြရသလိုအခြားဒေသတွေမှာလည်းစစ်ဘေးရှောင်တွေရှိနေပါသေးတယ်။ရွာလုံးကျွတ်စစ်ရှောင်နေတဲ့ဒေသတွေတနင်္သာရီတိုင်းမှာစစ်ကောင်စီတပ်ကမီးရှို့မှုတွေကြောင့်ရွာလုံးကျွတ်စစ်ရှောင်နေရတဲ့ဒေသတွေလည်းအများအပြားရှိနေပါသေးတယ်။ဒဝဲခရိုင်ကမြစ်တာတောင်သုံးလုံးကြောင်မဲတောင်ကျေးရွာတွေကအခုဧပြီလအထိရွာလုံးကျွတ်စစ်ဘေးရှောင်နေရဆဲဖြစ်ပါတယ်။မြောပြင်ပခတ်နဲ့ပကားကြီးကျေးရွာတွေလည်းရွာလုံးကျွတ်စေဘေးရှောင်နေပြီးအခုမှတော့အချို့တွေကနေရက်ပြန်လာမျိုးရှိလာပါပြီ။မြေခရိုင်မှာမီးရှို့ခံထားရတဲ့ရွာတွေနဲ့ရွာလုံးကျွတ်တိမ်းရှောင်နေရတဲ့ရွာအနည်းဆုံး16ရွာအထိရှိနေပါတယ်။ဘလောမြို့နယ်မှာရှိတဲ့ကဒဲ၊ပဝုတ်ကုန်း၊ကျောင်းနှိတ်၊အင်းမဝ၊ဆက်ပြင်းကြီး၊ကလောရှယ်ရွာတွေလည်းရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရပါတယ်။တနင်္သာရီမြို့နယ်က၄မိုင်၊၅မိုင်၊၆မိုင်လေတဲ့အရှိအနောက်ဘန်းလမော့ရန်ဖူချောင်းကြီးကိုရောင်မင်းကုန်းဘန်းလောရွာတွေလဲရွာလုံးကျော့ထွက်ပြေးတိမ်းရှောင်နေရပါတယ်ရိတ်ခါအခဲခဲတိုင်းအတွင်းကစေဘေးရှောင်တွေအဓိကလူအပ်နေတာစားနပ်ရိတ်ခါဖြစ်ပါတယ်စစ်ကောင်စီတပ်ကပိတ်ဆို့ကတ်တပ်ထားတဲ့ဒေသတွေမှာရှိတဲ့စေဘေးရှောင်တွေကအကူအညီတွေပို့ပြီးလိုအပ်နေပါတယ်ဒဝဲအရှိတော်ဒေသတရေချောင်းတောင်ပြောက်တိုက်နယ်ကျွန်းစုတနင်းသာရီနဲ့ဘလောမြို့နယ်တွေကိုစစ်ကောင်စီဘက်ကဆန်းရိတ်ခါနဲ့ဆေးဝါးတဲယူခွင့်ကတ်တပ်ထားပါပြီ။စစ်ဘေးရှောင်စခန်းတွေကိုဆန်တအိတ်ရောက်ဖို့ကားတဒန်းရေတဒန်းတဲဆောင်ကြပြီးမိုးရွာတဲ့နေ့တွေမှာဆန်အိတ်တွေရေမြုပ်တဲ့အထိခက်ခက်ခဲခဲတဲဆောင်ကြရပါလေ။အထူးသဖြင့်ဘလောနဲ့တနင်းသာရီဒေသတွေမှာဆန်နဲ့ရိတ်ခါတွေကိုချောင်းတွေဖြတ်ပြီးခက်ခက်ခဲခဲတဲယူနေကြရတာပါ။တဝဲအရှိတော်ဒေသမှာလဲဆန်တယူခွတ်ကတ္တခံထားရလို့အိုက်ဆန်မလို့ဆန်တာလိုတယ်လို့ဆိုကြတဲ့အထိဖြစ်နေပါလေ။လူအားခအတွက်ဆန်ကူသာပေးဖို့တောင်းခံရတဲ့အထိဆန်လူအပ်ချက်ဖြစ်နေတာပါ။ပฏิပက္ခတွေကြောင့်ဒေသတွင်းမှာဆန်စိုက်ပျိုးတာမရှိတဲ့အချိန်ဆန်တယူခွတ်ကတ္တခံထားရတာကြောင့်လာမယ့်နှစ်တွေမှာဆန်လူအပ်ချက်ပုံမူမြင့်မားဖို့ရှိနေပါလေ။တနင်္သာရီဘက်မှာလဲဆန်နဲ့ရိတ်ခါပစ္စည်းလိုအပ်နေပြီးတေယူပို့ဆောင်ရေးအခက်အခဲရှိတဲ့အတွက်အကူအညီတွေများစွာလိုအပ်နေတာဖြစ်ပါလေ။ဆေးဝါးနဲ့အမိုးအကာစစ်ဘေးရှောင်စခန်းတွေနဲ့စစ်ရှောင်တွေအတွက်အခြားအခက်အခဲကတော့ဆေးဝါးနဲ့အမိုးအကာဖြစ်ပါတယ်။
အပူဒဏ်ပြင်းပြင်းထန်ထန်ခံစားနေရလို့ဆေးဝါးနဲ့အမိုးအကာအကူအညီလိုအပ်နေသလိုမကြာခင်ကြာရောက်တော့မဲ့မိုးရာသီအတွက်လဲဆေးဝါးနဲ့အမိုးအကာတွေလိုအပ်နေတာဖြစ်ပါတယ်စစ်ကောင်စီတပ်ကစစ်ပေးရှောင်ဒေသတွေကိုလမ်းကြောင်းတင်းကျပ်ပိတ်ဆို့ထားတာကြောင့်ရိတ်ခါတွေအပြင်ဆေးဝါးနဲ့အမိုးအကာတွေဝယ်ယူရခက်ခဲသလိုဈေးနှုန်းကြီးမြတ်တာကိုလည်းကြုံတွေ့နေရပါတယ်ပြီးခဲ့တဲ့နိုဝင်ဘာလကနေစပြီးမြိတ်ခရိုင်ဘလောမြို့နယ်ကစစ်ပေးရှောင်စခန်းတွေမှာစီဝါပြက်လက်နေတယ်လို့စစ်ပေးရှောင်စခန်းစီမံခန့်ခွဲမှုကော်မတီကထုတ်ပါတယ်စစ်ပေးရှောင်တွေကလေပြင်းနဲ့မိုးတံခံနိုင်မှုအမိုးအကာအတွက်ဓဏိတထတာလပတ်တထအထထဆစ်၍မိုးကြရပါတယ်ဒါကြောင့်တာလပတ်နဲ့ဓဏိတွေလိုအမိုးအကာတွေလိုအပ်နေပေမဲ့စစ်ပေးရှောင်တွေထထတိုးလာတာကြောင့်စစ်ပေးရှောင်အကူအညီပေးရေးအဖွဲ့တွေကလည်းသတ်မှတ်ပမာဏရောက်အောင်ပတ်ပိုးနိုင်ခြင်းမရှိကြပါဘူးစစ်ပေးရှောင်ကူညီရေးအဖွဲ့တွေယာယီစစ်ပေးရှောင်တွေအတွက်တက်ဆိုင်ရာဒေသအဖွဲ့အစည်းတွေနီးစပ်ရာကူညီဆောင်ရွက်ပေးနေကြသလိုစစ်ပေးရှောင်အကူအညီပေးရေးလှုပ်ဆောင်နေတဲ့အဖွဲ့တွေလည်းရှိနေပါတယ်။ဒဝဲခရိုင်မှာဒေါနာတနင်းသာယီစစ်ပေးရှောင်များအထောက်အကူပြုရေးအဖွဲ့ဂိမ်းမန်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးကော်မတီတောင်ပြောက်တိုက်နယ်စစ်ပေးရှောင်ကူညီရေးအဖွဲ့စတာတွေရှိပါတယ်။မြေခရိုင်ဘလောနဲ့တနင်းသာရီမြို့နယ်တွေမှာလည်းအမြဲတမ်းစစ်ပေးရှောင်စခန်းတွေဖွင့်ထားပါတယ်။အမြဲတမ်းစစ်ပေးရှောင်စခန်းတွေမှာနေထိုင်သူတွေကိုစစ်ပေးရှောင်စခန်းတာဝန်ရှိသူတွေနဲ့တပ်ဆိုင်ရာစစ်ပေးရှောင်အဖွဲ့တွေကတာဝန်ယူပြီးကူညီဆောင်ရွက်ပေးနေကြပါတယ်။ဘလောမြို့နယ်ကမိချောင်းတိုက်၊တာမြိုင်ပြင်၊ကြောက်ဖြူစားတဲ့အမြဲတမ်းစစ်ရှောင်စခန်းတွေကိုဘလောမြို့နယ်စစ်ပေးရှောင်စခန်းစီမံခန့်ခွဲရေးကော်မတီ IDP CMC ဘလောကနေကူညီဆောင်ရွက်ပေးနေပါတယ်။မြိတ်ခရိုင်ထဲမှာတော့ခொနစင်ကျဲအဖွဲ့၊နှွေဦးမြတ်တာစစ်ပေးရှောင်များကူညီရေးအဖွဲ့၊နှွေဦးစစ်ရှောင်ကူညီရေးအဖွဲ့နဲ့တွဲလဲ့ညီညီစစ်ရှောင်ကူညီရေးအဖွဲ့စတဲ့စစ်ပေးရှောင်ကူညီရေးအဖွဲ့တွေရှိပါတယ်။စစ်ပေးရှောင်ကူညီရေးအဖွဲ့တွေအနေနဲ့စစ်ပေးရှောင်တွေအတွက်အကူအညီတွေပေးနိုင်အောင်ကြိုးစားနေကြပေမဲ့စစ်ပေးရှောင်တွေကပိုတိုးလာနေသလိုမြန်မာတဲ့ကုန်စည်နှုန်းဒဏ်တွေကြောင့်အလှူငွေလိုအပ်ချက်ကြီးမားနေသေးပါ